ငယ်ချင်းတို့အားလုံးပဲမင်္ဂလာပါအနီမတ်အနီမေကနေပြည်နယ်ကျေးဇူးလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပြီးမယ့်အနီမေကတော့ကျေးဇူးစုကိုင်စင်စီစဉ်2ရဲ့အပီဆိုဒ်8ပဲဖြစ်ပါတယ်အားရမတော့တမ်းမှာတော့ဣဒါတိုရီလေဆရာကူချိုရောက်တဲ့ကံကြွယ်မာလာကုညီပေးစင်တို့ကိုအဲ့ဒါကြောင့်ရှီဘူယာကိုသွားပါလိမ့်မေးရမောင်လေးလေကူချိုကမမရဲ့ကုညီကိုရှာလို့တော်တော်ကံကောင်းတယ်မောင်လေးကအရန်စစ်ဖို့
ဒီကနေ့ကျွန်တော်တို့ရဲ့ဒီဇိုင်းအတွက်ကိုရှင်းရှင်းလင်းလင်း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 ရှင်းရှ
ကိုတက်ပေးရမှာနဲ့စင်စာဝင်းကြီးကိုတက်ရမှာဘယ်ဟာရှိမလဲဤတော်သူတွေလက်တုံလုံးနေခဲ့တယ်အသွင်မြောင်းလူသားတွေကလေးတော်မှာလူတွေကိုတိုက်ခိုက်နေတယ်လူများစုကငါ့လာမှာရှိနေလောက်တယ်ငါလွတ်လိုက်တဲ့ကြီးကန်းတွေမှာစင်စာအစွမ်းရှိလို့ငါ့လောက်ကိုဝင်လို့မရဘူးဂျန်သူတွေကလူတွေကိုအဲ့ဒီထဲကိုအတင်းဝင်ခိုင်းထားတာဖြစ်လောက်တယ်ငါကြီးကန်းတွေတက်ခံလိုက်ရတာကလည်းတလောင်းနဲ့နှလောင်းချောင်းမှာ
တန်းရောက်တဲ့နံပါတ်9ကနေဝင်မယ်အခြေအနေမဟန်ရင်၄လောက်ကိုလာခဲ့လိုက်လေငါတို့ပြန်တွေ့ရင်စီးကိုဖြတ်ပြီးလူတွေကိုကယ်ပြီးသားဖြစ်နေရမယ်ဤတာတူရီတို့လည်းလမ်းခွဲလိုက်ကြပြီးနှလောကိုရောက်တော့လူသားစားနေတဲ့ချင်းစားကောင်းနဲ့တူးတယ်ဤတာတူရီလက်တင်းပြီးဘူးကြည့်ကြည့်တော့ဘာကြည့်နေတာတော့မင်းကကျေးဇူးပညာရှင်မလားငါရန်တော်လာပဲဟဲ့အောင်ချုပ်ရိုးနဲ့ကောက်ပဲမလဲချုပ်ရိုးဟုတ်လားညနာမှာချုပ်ရိုးတွေနဲ့လေးကွာငါသိတယ်ဟမာဟီတူကအောက်မှာငါကစီးကိုကာကွယ်နေတာဂျွန်ဖဲလည်းသူ့ကိုအဲ့လိုခေါ်ဘူးတယ်ဒီကောင်ကစီးနဲ့ကုတ်ကိုဘလိုတောင်ချလိုက်တာလဲဂူချိုပြောခဲ့တာကိုသတိရသွားခဲ့တယ်အကာအကွယ်ချတာကခတ်တော့ကျန်းတဲ့သူတွေတောင်တိမ်မတုံးတတ်ကြဘူးငါတော့ကျွမ်းတယ်အဲ့မှာစီးချထားတဲ့အစီအရင်ကိုတွေ့တော့ဒီကောင်ချထားတာတော့မဖြစ်နိုင်ဘူးဖြတ်စည်းပြရမယ်မင်းတိလားကွာအသွင်ပြောင်းလို့သားတွေရဲ့အရသာကစိုးတယ်ငါကအရန်တော်လို့သိတယ်လေအီတာတိုရီလည်းပြေးကန်လိုက်ပြီးရော့ကွာမင်းတို့ကောင်တွေလူတွေကိုအထင်မသေးသင့်ဘူးမင်းကစောက်ပိမ့်မယ်ငါကဘာချင်းသာကောင်လဲဆိုတာကိုမသိဘူးမလားညံတိန်တဲ့ကောင်တွေပဲအရင်သေးတာမင်းကစမ်းချင်းသာကောင်မလားဒီကခေါင်းကောင်းသားပဲကျိုင်းကောင်ကစဖြုတ်တယ်ညံနေဟလူစကားနားလဲတော့အနေနဲ့ကတော့မဖြစ်နိုင်ဘူးတိုက်ခိုက်တာတွေကိုရှောင်လိုက်တယ်ကျိုင်းကောင်ကပြန်ပြီးတိုက်ခိုက်တယ်ပြေးပဲပြေးနေတော့မလားသူကလက်ကွက်တွေတော့မသုံးတော့ဘူးဟဲ့အောင်မင်းညံကောင်းလားငါတော့ညံကောင်းတယ်ညံကောင်းတဲ့လူတွေဆိုတာဘယ်တော့မှအဲ့လိုပြောမနေဘူးနွားရဲ့အဲ့လိုလားအနာကိုသွားပြီးစိုက်ကြည့်လိုက်တော့ကျိုင်းကောင်လည်းလန့်နေပြီအီသာတို့တွေလည်းခွဲပြလက်သီးနဲ့ထိုးဖို့လုပ်တော့ကျိုင်းကောင်လည်းပြန်ထိုးတယ်အဲ့မှာနှစ်ယောက်သားလက်သီးပြန်ထိုးကြတယ်ယောက်သားရှက်ဖြုတ်နေကြကခဏနေတော့တိုင်းကောင်လည်းရှက်ကြွေးခံရတော့တယ်ငါကလူတွေထပ်ပူတံမာတာတောင်မှဘာလို့ခံနေရတာလဲအကြွေးခံလိုက်ရလို့မှောက်သွားပြီးအီတာတူရီကသူ့ရဲ့ရှေ့ကိုသွားတော့အစိတ်နဲ့ပြစ်လိုက်တာကိုရှောင်ပြလိုက်ကခွဲပြလက်သီးနဲ့ပြန်ထိုးတယ်အဲ့ဒါကိုသူ့ရဲ့အမိနဲ့ပြန်ထိုးတော့ထတ်ဆောင်လိုက်ပြီးခုတ်လိုက်တယ်အဲ့ဒီတော့ပြင်ဆင်ပြီးပြီလားတိုင်းကောင်လည်းအသေးကြောင့်နေပြီးအီတာတူရီကစီးကိုဖျက်ဆီးလိုက်တယ်အဲ့ဒါကိုမာဟီတိုကတိသွားပြီးကြည့်ရတာကျန်းတဲ့ပညာရှင်ကြောက်ရောက်လာပြီးထင်တယ်စိတ်မကောင်းလိုက်တာငါလည်းချက်စင်နေတာကိုဘယ်တက်နိုင်မလဲအလုပ်ကလည်းရှိနေသေးတော့တစ်ဖက်မှာမေမေတို့မောင်နှမလည်းသွင်ပြောင်းလူသားတွေကိုရှင်းပြီးသွားပြီးပဲဖြစ်တယ်အဲနောက်မှာတော့အီတာတူရီနဲ့ပြန်ဆုံပြီးမိုက်တဲ့အီတာတူရီရေနည်းနည်းရုန်းကန်ရမယ်ထင်နေတာမင်းကအခုဆိုရင်အဆင့်တက်ပညာရှင်ဖြစ်သွားပြီးဤပညာမသုံးဘဲနဲ့ကျန်းတာမင်းနဲ့ခုဆာခဘဲတို့ပဲရှိတယ်အဲ့လောက်လည်းမဟုတ်ပါဘူးရန်သူကမာဟီတူမဟုတ်လို့ပါသူဆိုရင်လွယ်လွယ်နဲ့ပြီးမှမဟုတ်ဘူးမမချီချူးရင်လက်ခံလိုက်လေဝါသာခုံယူမိပါတယ်သူတို့လည်းငါ့လွှာကိုရောက်တော့အဆင်ပြေရဲ့လားတခြားသူတွေရောဘယ်ကြီးကကြောက်နေတယ်ရှိပူရမှာတော့လူတွေပိတ်မိနေကြကလူရမ်းများလို့အသက်ရှူပါစက်နေပြီပဲဖြစ်တယ်။အဲ့ဒါကိုကြည့်နေတဲ့ကိုကြိုတဲ့အချင်းနေမဟန်ဘူးပဲ။ပညာရှင်မဟုတ်တဲ့လူတွေကိုပိတ်လောင်ထားချင်တာလား။အဲ့ဒီနောက်မှာတော့လေပေါ်လမ်းလျှောက်နေရင်းနဲ့ဝေးဟိုးစရီသူတို့ဘာလုပ်ချင်နေလဲဆိုတာကိုသိပြီးဝင်ကစားပေးမယ်နော်။ရထားလမ်းကိုဆင်းလိုက်တော့ဂျိုးကုန်နဲ့စုံနေ။ဒီခါရှုံးရင်တော့စင်ဂျီတွေမပေးကြီး။ကြည့်ရတာပြင်ဆင်ပြီးပြီထင်တယ်။မင်းရဲ့ပထမရှုံးပွဲအတွက်ရောစင်ဂျီကိုစဉ်းစားထားလား။ဂျိုးကိုကထွက်မရအောင်ပိတ်လိုက်ကမပြေးပါဘူးဟာ။အေးပါဖတ်ပြီးရင်ဘာဖြစ်မလဲဆိုတော့သူလည်းခဲစုံကြံပေးခဲ့တာတွေကိုပြန်တွေးခြင်းနဲ့အဲ့ဒီတိုင်းတိုက်ခိုက်ဖို့ပြင်ဆင်လိုက်တယ်။လူတွေကိုကြထားလမ်းပေါ်ကြအောင်လုပ်လိုက်လို့လူတွေအများကြီးပြုတ်ကြလာတယ်။နောက်ဆုံးနေတော့မဟုတ်ရင်တေးလိုက်မယ်။ငါ့ကိုလူတွေနဲ့ကာလိုက်ပြီးမမြင်ရအောင်လုပ်လိုက်တယ်ပေါ့။အဲ့မှာဟာနာမီတို့လည်းကျင်းစာအစွမ်းနဲ့လူတွေကိုလိုက်ကျုံးတယ်။ချိုဆိုကသူ့ရဲ့အစွမ်းနဲ့ဂိုချိုကိုတိုက်ခိုက်နေကအဲ့မှာဂျိုကိုတို့လည်းကျင်းစာအစွမ်းနဲ့ဝင်ထိုးပေးမယ်အနန္ဒာနဲ့ကာလိုက်တယ်။ဒါပေမဲ့ကျင်းစာအစွမ်းကိုပြင်ပြီးတိုက်ခိုက်လိုက်လို့ဂိုချိုလည်းရှောင်ထွက်သွားရတယ်အလိုလားမင်းတို့နဲ့တွဲလို့တဲ့ပညာရှင်ကိုသိတယ်နော်သူတို့တုံးလိုက်တဲ့နယ်ပယ်ကရိုးရှင်းတဲ့ပယ်နဲ့ဆင်တယ်ဒီတိုင်းဆိုရင်ငါ့ကိုထိနိုင်တယ်
Emma Shia Lugu Jugu got the libi. Pilo Mayabu no belly. A Piba would young ye. Kalea Kwan and Akonai Matinilu and Onida. Keto Garo Jugugu, and Nezo, be in a cell of Tinabi. Be ye, Akai Dweme. A sonny should be kept out looking at Zinu along or two as you do in Shibare.